အားလုံးပဲမင်္ဂလာပါဒီချေကတော့ Seiko Ichi SKN ဂျပန်စာသင်တန်းအကြောင်းရဲ့ဒီချေစာနီလင်းဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးမှာကတော့ဒီချေရိုးတခုသေးပေါ့နော်ဟိုတယ်နဲ့ပတ်သက်ပြီးတော့ပြောလာတာအပိုင်း3ရောက်လာပါပြီအဲ့တော့ခေါင်းစဉ်ကြီးကတော့ဗာလဲဆိုရင် Fronto de Okinawa Omonageo မို့အဲ့တော့ဒီအဲ့ဂျိုကောင်းနာမှာလုံဆောင်ပေးရတဲ့အဓိကကျတဲ့တာဝန်ဝတ္တရားများလုပ်ငန်းဆောင်တာများတဲ့အပိုင်း3ဖြစ်လာပါပြီအပိုင်း1မှာဒီချေဒီပါပြောခဲ့လဲဆိုရင်ရော်ယာကုတ်ခန့်လီပြောခဲ့တယ်ဘိုကင်နဲ့ပတ်သက်ပြီးတော့စီမံခန့်ခွဲခြင်းဒုတိယအပိုင်းမှာတော့ check in ကြောင့်မို့အဲ့ဒါက check in ဝင်လာတဲ့အခါမျိုးမှာကိုဒီဘာတွေလုံဆောင်ပေးရမလဲဆိုတာနဲ့ပတ်သက်ပြီးပြောခဲ့တယ်အခုအပိုင်း3မှာအပိုင်း3မှာကခန်းနိုင်တဲ့နိုအိုကယာကုဆာမတိုင်းအိုတိုဂျိုဟိုတေကျော်ရမယ်နော်ခန်းနိုင်ရဲ့အဓိပ္ပာယ်ကအဆောက်အုံအတွင်းပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုဟိုတယ်ဆိုလဲဟိုတယ်အတွင်းတက်ခိုကန်းဆိုလဲတက်ခိုကန်းအတွင်းမှာရှိတဲ့ Okyaku Sama ဧည့်သည်တော်နဲ့ပတ်သက်ပြီးတော့တိုင်းကိုဝန်ဆောင်မှုပေးခြင်းလုံဆောင်ပေးခြင်းတွေရေဂျိုဟို information တွေကို take care ထောက်ပံ့ပေးခြင်းတွေပါဝင်ပါမယ်။ take care ရဲ့အဓိပ္ပာယ်ဒီနေရာမှာ sharing လုပ်ပေးတယ်ထောက်ပံ့ပေးတယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်။အဲ့တော့ information တွေကိုဘာတွေပေးမလဲပေါ့နော်။ပြီးသားဧည့်သည်ကိုဘယ်လိုမျိုးဝန်ဆောင်မှုတွေပေးမလဲဆိုတာနဲ့ပတ်သက်ပြီးတော့ပါမယ်။အဲ့တော့အရင်ဆုံးတော့မယ် check in စာရေးတော့ Okyaku Sama ni dice တယ်မို့အဲ့တော့ check in လုပ်ပြီးတော့ပိတာဖြစ်တဲ့ဧည့်သည်တော်အပေါ်မှာလဲပဲအိုကယာကိုဆာမာနီခန်းနိုင်တဲ့ခိုင်တကီနီအိုဆုဂိုရှိအီတာတာခဲရူရောအော်အဆောက်အုံတွင်မှာခိုင်တကီရဲ့အဓိပ္ပာယ်ကတတောင်းတတာပေါ့နော်စေရေးလေတတောင်းတတာလေးနဲ့ပဲအိုဆုဂိုရှိအီတာတာခဲရူရောအော်ဖြတ်တန်းနိုင်ဖို့ရန်အတွက်ဘာလို့ပေးမလဲဆိုရင်ဖရွန်တိုသေးဝဆာမာဆာမာနာအိုကယာကိုဆာမာတိုင်းဝအခွန်အောက်ဟစ်စီယောကာရီမတ်အဲ့ဂျိုကောင်နာမှာအမျိုးမျိုးတော့ဧည့်သည်တော်နဲ့ပတ်သက်ပြီးတော့ဝန်ဆောင်မှုပေးခြင်းတွေကိုလည်းပဲလုပ်ကင်မှုလိုအပ်ပါတယ်။ပိုကျကိုဆာမာနိုတိုင်းဆိုင်ချူနီဝါတိုင်းဆိုင်ချူအဲ့ဒီဘက်ကရှိနေတဲ့အချိန်မှာပိုကျကိုဆာမာရှိနေတဲ့အချိန်မှာဆိုလိုရာသူတို့ဒီဟိုတယ်မှာတဲနေတဲ့အချိန်ပေါ့နော်။လက်ရှိရှိနေတဲ့အချိန်မှာဆိုရင်တော့ခန်းနိုင်နိုခတ်တော်မှာချီရောဒီအဆောက်အုံတွင်ပေါ့နော်။သူတို့ဒီဟိုတယ်ဆိုလဲဟိုတယ်အတွင်းတဲခိုကအတွင်းအကြောင်းအရာတွေကတော့ပြောနေစရာအောင်မလို့ချီကာကွန်နိုအိုမီဆဲနာတို့တို့အနီးနားမှာရှိတဲ့ဆိုင်ဒီခန်းကိုင်နိုခတ်တိုနီဆွေတဲမို့အဆောက်အုံပြင်ပအကြောင်းအရာတွေကိုလဲပဲဖရွန်တိုနီတိုယာဝါဆဲကဟိုင်ဒိုခတ်တိုမို့အိုကူအာရီမတ်စ်နိုတဲ့ဖရွန်တိုအဲဂျိုကောင်နာကိုတိုယာဝါဆဲအဓိပ္ပာယ်ကမေးမြန်းစုံစမ်းခြင်းတွေကဟိုင်ဒိုခတ်တိုဝင်လာတဲ့ဟာတွေလဲပဲအိုကူအာရီမတ်စ်နိုတဲ့အများကြီးရှိတာဖြစ်တဲ့အတွက်အိုကယာကိုဆာမာခါရာအဲဒေရိုစီကနေပြီးတော့ request တုံနီတိုင်ဝိုတကီရူယောနီအော်အဲဒေရိုရဲ့တောင်းဆိုချက်တွေကိုတုံ့ပြန်ဆောင်ရွက်ပေးနိုင်ဖို့ရန်အတွက်ဟာဘာဟီရိုယီချစ်စကီအော်ဟာဘာဟီရိုယီအဓိပ္ပာယ်ကအတိုင်းတာကျယ်ဝန်းတဲ့ချစ်စကီဘူဒုတာတွေတနည်းအားဖြင့်ပြောဆိုဘူဒုတာတွေအများကြီးပေါ့နော်မီနီစကက်တအိုကူခတ်တော်ကဂျူယောဒစ်အော်ဒီရရှိထားအောင်လို့ဖို့ကလိုပါတယ်မီနီစကက်မတ်စကအဓိပ္ပာယ်ကမျက်နှာဆိုင်ဘာတွေသုံးလို့ရလဲဆိုရင်ဒီပညာတွေကိုကျွမ်းကျင်အောင်လုပ်တယ်ဆိုလေအဲ့တော့ Kijutsu Mini Schemas ဒီပညာတွေကိုကျွမ်းကျင်အောင်လုပ်တယ်ဟဲ့မယ်နော်အဲ့တော့နောက်တစ်ခုကဘူသူဒ္ဓတွေအခုဒီလိုမျိုးပေါ့နော်ဘူသူဒ္ဓတွေကိုလည်းကျွမ်းကျင်အောင်လုပ်တယ်ဘူသူဒ္ဓတွေရှီထောက်လုပ်တယ်ဆိုလေ Chishiki o Mini Schemas သုံးလို့ရပါတယ်အဲ့တော့ Mini Schemas ကအဓိပ္ပာယ်ကခန္ဓာကိုယ်နဲ့တားရဖြစ်အောင်လုပ်တယ်ကျွမ်းကျင်အောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်အရာတယ်အဲ့တော့ဒီမှာပြန်ပြောရမယ်ဆိုလို့ရှိရင်ကဧည့်သည်တော်ကလာပြီးတော့ကိုဟိုတယ်မှာတက်ခိုတဲ့အခါမျိုးမှာဆိုလေကိုဟိုတယ်အတွင်းလည်းပဲသက်ဆိုင်တယ်လို့မျိုးကိုဟိုတယ်အပြင်ပပေါ့နော် information တွေမေးလာတဲ့အခါမျိုးမှာလည်းသိရမယ်ဟိုမှာဒီနီနာဆိုင်နေရဘယ်ဟာစားကောင်းလဲပေါ့နော်အော်ဒီနီနာမှာဘယ်နားတွေလေးစရာရှိသေးလဲဒါမျိုးတွေ information တွေမေးလာတဲ့အခါလည်းဖြေနိုင်ဖို့ရန်အတွက်ကိုဒီ Harbor Hero Ichiki ရှိထားဖို့လိုလိမ့်မယ်နော်မတာထပ်ပြီးတော့တဖန် Okay โอเฮียยะคานายโนเซซูบิโนจุนบิกาเดคิเตยุกะအဲ့တော့အခန်းနေရမယ်နော်အဆောင်အုံတွင်မှာရှိတဲ့သူ့ရဲ့ဆက်စုပြီးပစ္စည်းကရိယာတွေရဲ့ဂျွန်ပြင်ဆင်မှုတွေကတကိတေရုကပြီးထားပြီပြီလားလို့ပြီးထားပြီပြီလားကစ်ချင်းတော်တာတာရှိပါချောနီအဲ့တော့ကစ်ချင်းတော်တိတိချာချာတာတာရှိပါချောမှန်ကန်တဲ့နေရာမှာ staff ဝန်ထမ်းတွေက high chi စားတဲ့တေရုကအဲ့တော့သူ့နေရာနဲ့သူ high chi ရှိမစကတဲ့ကနေရာချတယ်ဆိုတဲ့ဒီပဲရတယ်ဝန်ထမ်းတွေကသူ့နေရာနဲ့သူရှိနေရဲ့လားနာတော့တို့ဂျိုဟိုစတအကူတမနီပါစတဲ့ information တွေကိုတည်ထားဖို့ဆိုရင်တော့ fronto ဤကိုင်တို့ဘူမောဒါတော့ဒီအဲ့ဂျိုကောင်းတာအပြင်ပတော့အခြားတော့အခန်းကဏ္ဍတွေနာတော့ကဒုံနိုယောနာစာကျော်ဘလိုမျိုးစာကျော်ရဲ့အဓိပ္ပာယ်ကလုပ်ငန်းဆောင်တာတွေကိုစတေရုကလုံနေလဲဆိုတာကိုတသရှိကိုလီကန်စတအကူဟစ်စီယောဂါရီမတ်မှန်မှန်ကန်ကန်နားလေသဘောပေါက်ထားဖို့လိုပါတယ်လီကန်ရဲ့အဓိပ္ပာယ်ဒီနားလေသဘောပေါက်တာကိုပြောတာနော်အဲ့တော့ဒီနေရာမှာဆိုလို့ရှိရင်ခုနကသူပြောသလိုပဲပေါ့နော်အာဒီဟိုတယ်အတွင်းမှာလည်းပဲလွှတ်ဆောင်ပေးရတယ်လို့ဟိုတယ်အပြင်မှာ information တွေကိုလည်းတည်ထားဖို့လိုမယ်ဒါအပြင်မှာအခန်းကအခန်းကြီးရမယ်နော်ဒီသူ့ရဲ့
သုံးလို့ရတဲ့ပစ္စည်းအထောက်ပံ့ပစ္စည်းတွေပစ္စည်းကရိယာတွေကတိတိကျကျသုံးလို့ရနေပြီလားမရဘူးလားဆိုတာလည်းသိထားဖို့လိုမယ်နောက်တစ်ခုကဒီဝန်ထမ်းတွေကသူ့ညံနေသူရောအလုံးလုံးနေရလားဆိုတဲ့ဟာလည်းပဲသိထားဖို့လိုပါမယ်နောက်တစ်ခုကတခြားပေါ့နော်ကိုဒီအဲ့ဂျိုကောင်နာမို့ပဲနဲ့တခြားဌာနတွေကဘယ်လိုပုံစံမျိုးလဲပတ်နေလဲဘယ်လိုပုံစံစာကြောတွေရှိလဲစာကြောဆိုတာလုပ်ငန်းဆောင်တာတွေပြောတာပါဘယ်လိုလုပ်ငန်းဆောင်တာတွေရှိမလဲဆိုတာကိုမှန်မှန်ကန်ကန်သိထားဖို့လိုအပ်ပါတယ်နော်အဲ့တော့ကိုအဲ့ဂျိုကောင်နာလေးမှာပဲထိုင်နေလို့မရဘူး information တွေအကုန်သိထားဖို့လိုမယ်အဲ့တော့ဒီနေ့လေးမှာနည်းနည်းလေးခက်တဲ့အပိုင်းလေးတွေပါသွားတာဖြစ်တဲ့အတွက်ဒီချက်နည်းနည်းလေးလောလောဆယ်ဒီနေ့ဒီတစ်ဖက်ကိုတို့ပါလေးခက်ခွင်းလုပ်ပေးမယ်နော်ဒါလေးကခန်းနိုင်ခန်းနိုင်အတိပ္ပယ်ဒီအဆောက်အုံတွင်ဒါလေးကခိုက်တက်ခီခိုက်တက်ခီအတိပ္ပယ်ကတက်တောင့်တတနော်အဲ့တော့တိုင်းဟိုကမူရင်းတွေပဲဒီတုံ့ပြန်ဆောင်ရွက်ခြင်းဒီနေရာမှာတော့ဒီချက်တစ်ခါလေကြာတုံ့ပြန်ဆောင်ရွက်ခြင်းလို့ပြောသူတစ်ခါလေကြာရင်ဝန်ဆောင်မှုပေးတယ်လို့သုံးသွားပါတယ်နောက်တစ်ခုကတိုင်းဆိုင်ချူတိုင်းဆိုင်ချူရဲ့အတိပ္ပယ်ကဒီလက်ရှိရှိနေစေပြောချင်တာပါโอเคခုဆောင်းမောင်းတို့တိုင်းဆိုင်ချူရဲ့အတိပ္ပယ်ဒီဧည့်သည်တော့တက်ခွန်နေစဉ်အတွင်းနော်နောက်တစ်ခုကအရှိမလဲဆိုရင်ဟာဘာဟီရိုကြီးအတိတ်ပဲကအတိုင်းတာကြကြဝန်းနေပေါ့နော်နေပေပမာဏကြကြပြန်ပြန်ပြီးသွားရင်ဆက်စုပ်ပြီးရဲ့အတိတ်ပဲကပစ္စည်းကရိယာပြီးသွားရင်ဟိုက်ချီဟိုက်ချီရဲ့အတိတ်ပဲကနေရာချခြင်းနော်ဘုံမွန်ရဲ့အတိတ်ပဲဒီနေရာမှာအခန်းကဏ္ဍလို့ပြောလိုက်လို့ရတယ်နောက်တစ်ခုကကြတော့ဒါလေးကလိကန်လိကန်ရဲ့အတိတ်ပဲကနားလေသဘောပေါက်ခြင်းနော်မင်းသားနားလေးထိရမယ်လို့ထင်တယ်အဲ့တော့ဒီချက်ရိုးဘာတွေလို့ရမလဲဆိုတာကိုအောက်ကိုဆက်ပြီးတော့တွေးကြည့်ကြည့်ရအောင်အဲ့တော့ဒီမှာဆိုရင်ဒီအပိုင်း၃ပိုင်းထပ်ပြီးတော့ခွဲလို့ရတယ်ပေါ့နော်ဘာတွေရှိမလဲဆိုလို့ရှိရင်ကခန်းနိုင်တဲ့ဖိုကိုနာဥဒန်ဝတိုင်ကိုအဲ့တော့ဒီအဆောက်အုံတွင်းမှာလုံဆောင်ရတဲ့ဖုံးဖြေချခြင်းနော်ဘီယာကြတော့ fronto ကဟာခုစ်တဲ့အခုဘက်ကီဟိုကနိုကျော်မူအဲ့ဂျိုကောင်နာကဟာခုရဲ့အဓိပ္ပာယ်ဒီနားလေသဘောပေါက်တာပါပဲနားလေသဘောပေါက်တင်နေဘက်ကီအတိပ္ပယ်ကတင်နေဆိုတဲ့အတိပ္ပယ်ရတယ်ဟာခုစ်တဲ့အခုဘက်ကီနားလေသဘောပေါက်ထားတင်နေဟိုကနိုကျော်မူအခြားသောလုပ်ငန်းဆောင်တာတွေပါဝင်မယ်စီယာကြတော့ဟာခုစ်စဒဲနိုတိုင်ကိုဒီဧကန်မှာဧကန်နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီဧကန်ဆိုတာတဲ့ဧည့်သည်နေတဲ့အခန်းကိုဟာခုစ်စလို့ခေါ်လိုက်တာပါဧည့်သည်နေတဲ့အခန်းနဲ့ပတ်သက်ပြီးတော့တိုင်ကိုလုံဆောင်ပေးခြင်းနေဝန်ဆောင်မှုပေးခြင်းနေပါဝင်မယ်ဒါဆိုရင်ဒီကျတော့အရင်ဦးဆုံးပထမဆုံး A ဖြစ်တဲ့ခါနိုင်တဲ့အကိုနောက်ဒန်ဝတိုင်ကိုအရင်သွားရအောင်အဲ့တော့ဒီအဆောက်အုံတွင်းမှာလုံဆောင်ပေးရတဲ့ဖုန်းပြန်လည်ဖြေချခြင်းဘာရှိမလဲဆိုရင်အိုကျခုဆမာကဟောတိုင်းဆိုင်ချူနီဖရွန်ဒိုနီဒန်ဝါကအတဆိုင်ဝအဲ့တော့အဲ့ဒေရောဟောတိုင်းဆိုင်ချူတက်ခွန်နေစဉ်အတော်တွင်းမှာဖရွန်ဒိုနီဒန်ဝါကအတတိုခီအတဆိုင်ဝအဲ့တော့ဒီအေဂျိုကနာမှာဖုန်းရှိလာတဲ့အခါမှာဆိုရင်ဟာနရှ်တေရူနိုင်ယောကခိခိတိုရီယာစီယောနီဟာနရှ်တေရူနိုင်ယောပြောနေတဲ့အကြောင်းအရာတွေကိုခိခိတိုရီယာစီယဲတွေကနားထောင်ရလွယ်ရနော်နားထောင်အောင်လွယ်အောင်အတွက်ဟာကီရီတိုပြပြတတနဲ့ယူကရီဖြဖြချင်းဒီဟာနာဆူယောခိုကိုရိုကာကေမတ်စ်အဲ့တော့စကားပြောပြအောင်ခိုကိုရိုကာကေမတ်စ်ကအတိပ္ပယ်ဒီတတိထားတယ်ညမနော်အဲ့တော့ဧည့်သည်ကိုသူကြားရလွယ်အောင်အေးအေးဆေးဆေးဖြဖြလေးပြောပြမယ်ညမနော်ပြပြတတလေးနဲ့မာတာထပ်ပြီးတော့အိုကျခိုဆာမာတုံတို့ဒန်ဝါကိုခီရိုဆိုင်နီဝါဧည့်သည်တော်နဲ့ဖုန်းချတဲ့အခါမှာဧည့်သည်တော်နဲ့စကားပြောပြီးသွားပြီအဲ့ဆိုရင်ဖုန်းချရမယ်ဆိုရင်ခနာရစမဖြစ်မနေအိုကျခိုဆာမာကဒန်ဝါကိုခီတက်ကာရဧည့်သည်တော်ကဖုန်းကိုချသွားပြီးတော့မှဒန်ဝါကိုခီရိုယောနီရှိမတ်စ်ဖုန်းကိုချပြန်လို့ပါမယ်ဒါသည်ဟိုတယ်မှာမှမဟုတ်ဘူးပေါ့နော်တခြားအပြင်အလုပ်တွေလုပ်တဲ့အခါမှာဖုန်းကန်ရတဲ့အခါမှာလည်းအလားတူပဲအဲ့တော့ဧည့်သည်ဟိုဘက်ကကိုယ့်အတွက်အရေးကြီးတဲ့ customer သားဆိုရင်တော့သူ့ဖုန်းရင်ချတာစောင့်ရတယ်ကိုကဖုန်းကင်နာသေးရတယ်ကိုကဘတ်ဆိုပြီးအရင်ချလိုက်လို့မရဘူးเนาะကိုရင်တော့ကဒီဖုန်းကြီးတွေဆိုပို့ဆိုတယ်လိုမျိုးချတယ်ဖုန်းဆိုလို့ရှိရင်ကအရင်ဆုံးဖုန်းချမယ်ဆိုရင်ဧည့်သည်တော့ချသွားမှချတယ်ချတဲ့အခါမှာလေးပဲအဲ့ဒီအတုံးလေးကိုနှိပ်ပြီးတော့မှဖုန်းချပေးရတယ်เนาะအဲ့လိုပုံစံမျိုးလေးဖုန်းချပေးရပါတယ်အဓိကတော့ဒီမှာပြောချင်တာတော့ဧည့်သည်ဖုန်းချပြီးတော့မှကိုကချရမယ်ပေါ့မာတာထပ်ပြီးတော့ကိုတိုင်းဆိုင်ချူချူနိုအိုကျခုဆာမခါရာလက်ရှိတဲနေစေဖြစ်တဲ့ဧည့်သည်တော်စီကနေပြီးတော့လျော်ရီဟင်းလျာရီနိုမီမိုနိုတောက်စီယာရီဟိုအိုဟေယာနီတိုတိုခဲရူအခန်းကိုပို့ပေးရတဲ့ room service ဆူနိုချူမိုဆိုတော့ဒီ room service ပေါ့နော်အခန်းဝန်ဆောင်မှုအမကိုဒန်ဝတဲ့ okay ru bye you are ဖုန်းနဲ့လက်ခံတဲ့အခါမျိုးမှာဆိုရင်ဟောချွမွန်နိုင်ယောနီမာချီကာကြီးကနိုင်ကအဲ့တော့အမရရဲ့အကြောင်းအရာကိုကဒီမှာမမမှတ်ထားတယ်ပေါ့နော်အဲ့ဒါမမမမပေါ့နော်မမမကိုချွမွန်နိုင်ယောကိုခရီခိုင်စုနားဆိုရှိတယ်အဲ့တော့မှားတဲ့အကြောင်းအရာတွေကိုဒါတွေကိုပြန်ပြီးတော့ခရီခိုင်စုပြန်ပြောပေးရတယ်ပေါ့ဥမာထားပါတော့အဲသမင်းကြော်မှားတယ်ပြီးတော့လို့ရှိရင်ကကြတော့ခောက်ဆွဲကြော်မှားတယ်
ပြီးတော့လို့ရှိရင်ကကြတော့အေးမာတယ်စသဖြင့်ဆိုပါစို့နော်အကြလို့ရှိရင်ကဧည့်သည်တော်ထမင်းကျော်ပြီးတော့ကြတော့ခောက်ဆွဲကျော်ပြီးတော့ကြတော့အေးဆိုတဲ့ပုံစံပြောလိုက်တဲ့ခါမှာအဆိုရင်ထမင်းကျော်ရဲ့ခောက်ဆွဲကျော်ရဲ့ပြီးတော့အေးရဲ့မမှားပါဘူးနော်စသဖြင့်ဒါမျိုးပါပြန်လို့လဲခရီးခိုင်စုပြန်လို့ပေးရတယ်ပြန်ပြီးတော့ခောက်ခုနင်းလို့ပေးရတဲ့ပုံစံမျိုးပေါ့နော်ပြန်ပြီးတော့ confirm လို့ပြီးတော့ she ကလီခောက်ခုနင်းစုရခုတို့က重要ですပြန်ပြီးတော့အတည်ပြုပေးဖို့လိုပါတယ်ဖုန်းနံပါတ်တွေပါတယ်ဆိုလဲအလားတူပဲဥမာဖုန်းနံပါတ်ဧည့်သည်ကပြောသွားပြီဆိုပါစို့ကိုကဖုန်းနံပါတ်ကိုတစ်ခေါက်ပြန်ပြီးတော့ဖုန်းနံပါတ်ကလေးပြန်ပြောပြစေလို့ပြောပြီးတော့ဖုန်းနံပါတ်ကလေးကိုပြန်ပြောပြီးတော့ခောက်ခုနင်းလို့ဖို့လိုပါတယ်အဓိကအကြောင်းအရာမှမှားကျင်လို့ပေါ့နော်ဟိုမှားလို့မရတဲ့အကြောင်းအရာတွေဆိုရင်မဖြစ်မနေပြန်ပြီးတော့ခောက်ခုနင်းနောက်တစ်ခေါက်ပြောပြီးတော့ခောက်ခုနင်းပြန်လုပ်ပေးပါနော်အဲ့တော့ဒီမှာပြောချင်တဲ့အခါမှာတော့ဒန်းဝတိုင်းဟိုမှာအဓိကတီချာတို့မှတ်ရမယ့်နှစ်ချက်ရှိပါတယ်ပထမတစ်ချက်ဒီပါလဲဆိုရင်ဧည့်သည်ကိုပြောလိုက်တဲ့အခါမှာနားထောင်ရပေါ့နော်ဒီသူကြားရလွယ်အောင်ပြောရမယ်အဓိကပြက်ပြက်တတ်တာနဲ့ဖြည်းဖြည်းပြောရမယ်နောက်တစ်ချက်ကဖုန်းချတဲ့အခါမှာမလုပ်ရမလဲဧည့်သည်ချပြီးတော့မှဖုန်းချရမယ်နောက်တစ်ခုကဖုန်းတွေဘာတွေနဲ့အမှားတွေဘာတွေလက်ခံတဲ့အခါမှာဆိုရင်တော့တကယ်တော့မလုပ်ပေးရလေတိတိကျကျမှန်ရဲ့လားဆိုတာကိုပြန်ပြီးတော့ခောက်ခုနှစ်လုပ်ပေးဖို့လိုမယ်ဒါမှမဟုတ်ဒီချက်ကလေးတွေမမသတိထားပါအေးနောက်တစ်ခုဆက်သွားမယ် B B ရကြတော့ fronto the fronto ကဟာခုစ်တဲ့အခုဘက်ကီဟိုကနော့ဂျုံဘူးအဲ့ဖြိုကောင်တာကနေပြီးတော့ဟာခုရဲ့အတိတ်ပဲဒီနားလေသဘောပေါက်တာပြောတာပါနားလေသဘောပေါက်ထားတဲ့နဲ့ဘက်ကီအတိတ်ပဲကတင့်နေဆိုတဲ့အတိတ်ပဲရတယ်အဲ့တော့နားလေသဘောပေါက်ထားတဲ့နဲ့ဟိုကနော့ဂျုံဘူးအခြားသောလုပ်ငန်းဆောင်တာလေတနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ့်ရဲ့ဒီ front door ရဲ့ကိစ္စပဲမဟုတ်ဘဲနဲ့အခြားသောလုပ်ငန်းတွေဘလို့လှည့်ပတ်နေလဲဘာတွေလုပ်ရလဲဆိုတဲ့ဟာကိုလည်းပဲနားလေသဘောပေါက်ထားဖို့လိုလိမ့်မယ်ကြတော့သွားပြီးတော့ကြည့်ကြည့်ရအောင်အဲ့တော့ front door ကအဲ့ကျောက်ကောင်းတာဆိုလို့ရှိရင်တော့ခါနိုင်တဲ့အကောနာဝရတဲ့ယူတို့ဂျောမှုတို့ဂျောကျော်အိုစ်တဲ့အိုကီအဲ့တော့အဆောက်အုံတွင်မှလုံဆောင်နေတဲ့လုပ်ငန်းဆောင်တာတွေရဲ့အခြေအနေတွေကိုစတောက်ကီတည်ထားပြီးတော့ဟိုကျကဆမယင်းတို့ဧည့်သည်ရောစီတို့ဂေါ်အန်နိုင်နီစနာဂေရုကတို့ကဟစ်စီယောတဲ့အရီဧည့်သည်ရောရဲ့ဒီလမ်းညွန်ပေးဖို့အကြောင်းတွေချိတ်ဆက်နေတယ်ပြီးတော့စကနာကတော့အနည်းဆုံးတော့ economic ကြောင့်မို့ဒီစီတဲ့ပါအောက်ပါအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အောက်ပါတာဝန်တွေနဲ့ပတ်သက်ပြီးတော့ကတော့ဂျီဇန်နီရဲ့အဓိပ္ပာယ်ကချုပ်တင်၍ညမယ်နော်ချုပ်တင်၍ because the occupancy of arimas အော်နားလေသဘောပေါက်ထားဖို့တော့လိုပါတယ်အော်အဲ့ကျောကောင်တာလူသည်အခြားသောလုပ်ငန်းတွေဘလို့လဲပတ်နေလဲဆိုတာတည်ထားမှသာလင်ဧည့်သည်တော်ကိုဘာလို့ပေးလို့ရမလဲအန်နိုင်လို့ပေးလို့ရမယ်ဒါကြောင့်မလို့အောက်ကအချက်တွေကိုတော့ချုပ်ပြီးတော့တည်ထားဖို့လိုပါမယ်အနည်းဆုံးပေါ့နော်အဲ့တော့အရင်ဦးဆုံးသူဒီမှာပြောထားပေးတဲ့အကြောင်းအရာလေးတွေကဘယ်နှခုရှိလဲဆိုစုစုပေါင်း5ခုရှိပါတယ်အဲ့တော့ပထမဦးဆုံးဖတ်မယ်နော်ပထမဆုံးနံပါတ်1နံပါတ်1ကကြတော့ဒိုအမန်ဒိုအမန်ကျောင်းမူဒိုအမန်ကျောင်းမူအတိတ်ပဲဒီသူစကလုံးတိုင်းပါပဲဒီတကားဖွင့်ပေးရတဲ့လုပ်ငန်းပေါ့နော်တကားဖွင့်ပေးရတဲ့အဲဒီတကားဆောင်တဲ့သူပေါ့နော်တကားဆောင်တဲ့သူရဲ့တာဝန်ဝတ္တရားတွေကဘာတွေရှိလဲဆိုရင်ကန်ကန်နာတို့နီဒီအဝင်ဝမှာတချိမတက်ရက်ပြီးတော့အိုကယ်ကိုဆောင်မန်တို့ဧည့်သည်တော်ရီရဲ့အိုဒဲမူခါရဲ့ကြိုဆိုခြင်းနော်ဒဲမူခါရဲ့အတိတ်ပဲကကြိုဆိုခြင်းသူ့အိုမီအိုခူရီလိုင်းလံပို့ဆောင်ခြင်းပြန်သွားတဲ့ခါမှာပို့မယ်အိုဆူရုကျော်မူတဲ့လောက်ရတဲ့တာဝန်ဝတ္တရားဖြစ်ပြီးတော့လုပ်ငန်းဆောင်တာဖြစ်ပြီးတော့အိုကယ်ကိုဆောင်မန်တို့ဧည့်သည်တော်ရဲ့အိုဒဲမူခါရဲ့နိုဆိုင်နီဝါကြိုဆိုတဲ့အခါမှာဆိုရင်တော့အိုကယ်ကိုဆောင်မန်ကိုဧည့်သည်တော်ကိုဆိုင်းရှောနီဖရွန်တိုနီအန်နိုင်ရှိမတ်အော်အရင်ဦးဆုံးအဲ့ဒီကောင်းတော်လာပြီးတော့လမ်းညွှန်ပေးတယ်ဒါဒိုအမန်အလုပ်ပေါ့နော်နောက်တစ်ခုကကြတော့ housekeeper ကျော်မူအော် housekeeping အလုပ်ပေါ့နော် housekeeping အလုပ်မှာဆိုရင်အိုဟေးရရအခန်းနေခါနိုင်အော်အဆောက်အုံတွင်မှာစိတ်ဆိုးစုကျော်မူတဲ့အော်စိတ်ဆိုးကကြောင့်တန့်ရှင်းရေးပေါ့နော်တနည်းမျိုးဆိုးကြီးလို့ပြောလို့ရတယ်ဒါပေမဲ့နည်းနည်းကြီးကိုတို့ကအကြီးကျယ်ပြောချင်ကြတော့စိတ်ဆိုးလို့တော့မှာတယ်စိတ်ဆိုးကတော့ဒီတိုင်းပုံမှန်ပေါ့နော်တန့်ရှင်းရေးလို့ပဲနည်းနည်းပို့ပြီးတော့အသေးစိတ်ကြားတယ်လုပ်ငန်းဆောင်တာတွေတန့်ရှင်းရေးအလုပ်တွေလုပ်တယ်ဆိုရင်စိတ်ဆိုးလို့တော့မှာတယ်အော်ဒီအခန်းတွင်းကြီးအဆောက်အုံတွင်မှာရှိတဲ့တန့်ရှင်းရေးလို့ရတယ်လုပ်ငန်းဆောင်တာဖြစ်ပြီးတော့စိတ်ဆိုးတာကဲတဲ့နောက်ကိုတန့်ရှင်းရေးလို့ရုံနေမဟုတ်ဘဲနဲ့အမင်းနီဒီလူရီနို့ဆက်သွန်တာတို့အမင်းနီဒီလူရီရဲ့အဓိပ္ပာယ်ကဘာလဲဆိုရင်300လွယ်တဲ့ပစ္စည်းလေးတွေပေါ့ဥပမာထားပါတော့ဒီသွားတိုက်တန်ပေါ့ညမနော်သွားတိုက်တန်တွေသွားတိုက်ဆေးတွေပြီးသွားရင်ခေါင်းရှော်ရည်တွေ샴ပူတွေ lotion တွေရမယ်နော်စသဖြင့်ဒီလိုမျိုးပစ္စည်းတွေကိုအမင်းနီဒီလူရီလို့ခေါ်ပါတယ်အမင်းနီဒီလူရီနို့ဆက်သွန်နာတို့အခုနိုင်မတ်သူတို့ဒီ setting ဆက်ကလေးတွေကိုသွားပြီးတော့ပေးတာတို့ဘာလို့ဒီလိုမျိုးပေါ့နော်နေရာတွေစုံထားပေးတာတို့ဒါတွေပါလုပ်ဖို့လိုပါတယ်အော် housekeeper ကြောမှုမှာဆိုရင်တန့်ရှင်းရေးအပြင်ခုနဟိုတယ်သုံးပစ္စည်းလေးတွေပေါ့နော်တစ်ခါသုံးပစ္စည်းလေးတွေလည်းပေးဖို့လိုပါမယ်
နောက်တစ်ခုကကြတော့နာခိုင်ကျော်မူနာခိုင်ကျော်မူကတော့လျောကန်မှာပဲသုံးတာများတယ်အဓိကတော့လျောကန်ဆိုတာကဒီတဲခိုကန်ပေါ့နော်တဲခိုကန်ဆိုပေမဲ့ဂျပန်ရဲ့လျောကန်တွေကဟိုတယ်ထက်ပိုပြီးစီးကြီးပါတယ်အဲ့တော့ဟိုတယ်တွေဆိုလို့ရှိရင်ကပုံမှန်ပေါ့နော်သူဟိုတယ်မျိုးစားအမျိုးမျိုးရှိဒါပေမဲ့လျောကန်ဆိုလုံးဝ luxury တဲခိုရိပ်သားတွေပုံစံမျိုးပါ onsen နေရှိတယ်တညကိုအာ10တောင်းတောင်း20စသဖြင့်ဒီလိုမျိုးဈေးတော်တော်ကြီးရဲ့လျောကန်တွေလည်းပဲရှိပါတယ်ဒီထက်ပိုပြီးစီးကြီးရတယ်လည်းရှိတယ်ပေါ့နော်အဲ့တော့နာခိုင်ကျော်မူကတော့လျောကန်မှာပဲအဓိကရှိတာများတယ်အဲ့တော့နာခိုင်ဆန်လည်းပဲပြောလို့ရတယ်ပေါ့နော်သူကြတော့နာခိုင်ကျော်မူလို့တဲ့လူကိုကြောက်ဘလို့ခေါ်လဲဆိုရင်နာခိုင်ဆန်လို့ခေါ်ပါတယ်အဲ့တော့お客様の絵でろえお世話全般ディビューズビューズサシビューズサシャルそうだで we are ウェサリーボナ we are ウェサリーあろんごおこなを業務でロサンペアでタウンウェディア労務さんなဖြစ်ပြီးတော့ザンパンエディビあろんあろんそうเนาะあろんそうロペアでロဖြစ်ပြီးတော့お客様のお部屋までのご案内あろ絵でろをအခန်းလိုက်ပို့ပေးရတာတို့အခက်ခဆာမောင်းတို့အရှောက်ကူဂျီနိုတေကျော်အဲ့ဒါတော့အတွက်အစားအသောက်ပြင်ဆင်ပေးရတာတို့နာတို့အကိုနိုင်မစားရတယ်လို့ဆောင်ပါတယ်အဲ့လိုလုပ်တဲ့သူဘိုးသူတားအနေနဲ့ပြောရမယ်ဆိုရင်တော့နခိုင်းဆန်လို့ခေါ်ပါတယ်နော်လူနာမည်မဟုတ်ဘူးနော်သူအလုပ်နာမည်ရသူခေါ်လိုက်တာပါနောက်တစ်ခုကကြတော့ restaurant ကျော်မူအဲ့တော့စားသောက်ဆိုင်နဲ့ပတ်သက်တဲ့တာဝန်ဝတ္တရားတွေကဘာတွေရှိမလဲဆိုရင် restaurant there no liori take your အကိုနိုင်မစအဲ့ဒီ hotel စားသောက်ဆိုင်မှာမလုပ်ပေးမလဲဆိုရင်အစားအသောက်တက်ခင်းအခမ်းအနားတွေကိုလုပ်ပေးပါမယ်။ Liori take your အစားအသောက်တက်ခင်းအခမ်းအခြင်းလို့သုံးပါတယ်။အစားအသောက်တက်ခင်းအခမ်းအခြင်းတွေကိုအခုနိုင်မလို့ဆောင်ပါမယ်။နောက်တစ်ခုကကြတော့ Concierge ကျော်မူ Concierge ကျော်မူရဲ့အဓိပ္ပာယ်ကတော့ဘာဖြစ်မလဲဆိုရင်ဆက်ပြီးတော့ကြည့်ကြည့်ရအောင်နော်။ Okyaku sama ga kai teki ni osuko shi ni naredu yo. အဲ့ဒါတော့ဒီတက်တောင်းတက်တာလေးနဲ့ဖြတ်တန်းနိုင်ဖို့ရန်အတွက်တက်ခွန်နိုင်ဖို့ရန်အတွက်ခန်းနိုင်အဆောက်အုံတွင်ခန်းကအစောက်အပြင်ဂျိုဟိုတေးကျော် information တွေထောက်ပံ့ပေးခြင်းတဲဟိုင်ပြင်ဆင်ပေးခြင်းညမယ်နော်တခုခုဥပမာထားပါတော့ဧည့်သည်တော်ကဒီနာမြေကန်ကိုသွားခြင်းနဲ့လှေစီးခြင်းနဲ့တင်မောစီးခြင်းနဲ့ဆိုပါစို့အဲ့ဒါနဲ့ပတ်သက်ပြီးတော့ဖုန်းဆက်ပြီးတော့ booking လုပ်ပေးတာလင်းsorry ticket တွေကိုဗယ်ဝယ်ပေးတာတို့ဒီလိုမျိုးတဲဟိုင်ပြင်ဆင်ပေးတာတွေဟိုဆင်းမောနီစရုကျော်မူတဲ့အဓိက main အနေနဲ့လုပ်ပေးရတဲ့လုပ်ငန်းဖြစ်ပြီးတော့လုပ်တာဝန်ဖြစ်ပြီးတော့大きな宿泊施設に設置されていることが多く。あの、ちいえぼの、で、てこ、いったりまそうろしんの、設置されているエリベが、で、ぶろびょうむれ、たたびで、あちに、みゃびろ、小さな宿泊施設では、てで、てこ、いったまそうえの、フロントが、エジュカウナーが、べ、コンシェルジュース業務を、コンシェルジュ業務を、勤務している場合が多くあります。勤務やリベがポートタウンタンさんね、あちにが見ばれ。あの、ぴょうめそういん、コンシェルジュ業務が、ディシェルポマン、ディホテルアテリーリボの、てこを言えたアテリーリそういんの、もしう、べやべろべれそういん、ディカウンターがべぼの、エジュカウンターがべ、レセプションがべ、てかれろべれたみゃれ。เนาะ reception อ่ะเว้ front door อ่ะเว้ตะคาเรเปาะปะบีลงไปไล่ตามาเลยだใบเมอะจี้ดิปอเนาะ hotel อะจี้ดิแต่โคเยตาอะจี้ดิဆိုလို့ရှင်เนาะบาลงไปเลยตะตะตีตันทาทาไปเลยสิทธิ์ฉีลงทาไปเลยตีตันไอ้นี่อะลุลงได้ตูทาทาไปเลยไอ้นี่ลงได้ตูอ่ะอดิกบาริลงเลยဆိုလို့ရှင်ดีอสอองတွင်ပြီးတော့อสอองပြင်มา information นี่ไปดาတို့ပြီးတော့จุติญပြင်ဆင်ไปดาတို့ဒါတွေอดิกลงได้နော်ကြာဆိုရင်ဒီနားလေးကနည်းနည်းလေးတစ်ချက်တစ်ချက်ပြန်ပြီးတော့မာတုံးမဲပြောပြရမယ်ဆိုရင်မာတုံးမဲအတေပြစူးစီးပြီးပြန်ပြောတာကိုပြောတာနော်အဓိကကိုဒီ front door မှာလုပ်နေတာမှန်တော့ညာလဲပဲအခြားသောလုပ်ငန်းဆောင်တာတွေဘလို့လေပတ်နေလဲဆိုတာသိဖို့လိုတယ်အဲ့ဒါမှဧည့်သည်ကိုလမ်းညွှန်ပြပြပေးလို့ရမှာအဲ့တော့အဓိကအနည်းဆုံးတည်ထားတဲ့အချက်၅ချက်ရှိတယ်ပထမတစ်ခုကတော့ဒိုးအမန်ရဲ့ကြောမူတည်ထားတဲ့နေဒိုးအမန်ကဧည့်သည်တော်ကြိုတာပို့တာလုပ်တယ်ပြီးတော့လို့ရှိရင်ပထမဆုံးဧည့်သည်လာပြီးတော့ check in ဝင်လာတဲ့အခါမှာကိုယ့်ရဲ့ဒီ front door လာပြီးတော့အန်နိုင်လုပ်ပေးတယ်ဒုတိယတစ်ခုကကျတော့ housekeeper housekeeper ကကျတော့ဘာလုပ်ပေးလဲအဓိကတန်ရှင်းရေးလုပ်တယ်တန်ရှင်းရေးနဲ့အတူတူဘာလုပ်ပေးလဲဆိုရင်ခုနပြောတဲ့ amenity room တွေကိုလည်းပြင်ဆင်ပေးတယ်ဒါမှမဟုတ်တနည်းပြောရင် shampoo တို့ဒီစက်ပြားတို့ဒီသွားတိုက်တန်းတို့သဘောတန်းတို့စသဖြင့်ထားတွေကိုပြင်ဆင်ပေးတယ်ပေါ့နော်နောက်တစ်ခုကကျတော့နာခိုင်ကျော်မူနာခိုင်ကျော်မူကတော့လျောကန်မှာပဲအဓိကရှိတာများတယ်အဓိကဘာလုပ်ပေးလဲဧည့်သည်တော်ရဲ့ဝေယဝဆအကုန်လုံးလုပ်ပေးပြီးတော့ဒီပေါ့နော်ဧည့်သည်တော်ကိုအစားအသောက်နဲ့တိတ်ခင်းအခမ်းအနားတွေလုပ်ပေးတယ်နောက်တစ်ခုကကျတော့ restaurant ကျော်မူအဲ့တော့ဒီစားသောက်ဆိုင်နဲ့ဝင်တရားတွေကတော့ရှင်းပါတယ်ဗာလဲဟင်းချပေးတာပဲเนาะ liori take your ပဲအဓိကလုပ်တယ်နောက်တစ်ခုကတော့ concierge ကျော်မူကကျတော့ဒီ hotel ကြီးအကြီး
ဆိုလို့ရှိရင်ကတော့ဒါလုပ်ပေးတဲ့သူတည်တံထထားပေးတဲ့ဟိုတယ်အသေးလေးရာတော့ front door မှာပဲတစ်ခါတည်းလုပ်ပေးတယ်အဓိကတော့ဧည့်သည်တော်ဂျိုဟိုတယ်ခေါ်လုပ်ပေးတယ်ပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့တဲဟိုင်ပြင်ဆင်ပေးတာလေးလုပ်ပေးတယ်နော်ဒါဆိုဒီနေ့ထိရမယ်လို့ထင်ပါတယ်အဲ့တော့ဒီချေတို့နောက်ဆုံးတစ်ခုသွားရအောင်ဒီပိုင်းလေးရေနော်180のタイをဒီဧည့်သည်ရဲ့အိတ်ခမ်းနဲ့ပတ်သက်ပြီးတော့ဝန်ဆောင်မှုပေးခြင်းဒီလိုဝန်ဆောင်မှုပေးတဲ့အခါမှာဆိုရင်お客様からの request とに応じて ဧည့်သည်တော်ရဲ့ဝန်ဆောင်ဧည့်သည်တော်ရဲ့ဒီ request ပေါ်မူတည်ပြီးတော့ပေါ့နော်တောင်းဆိုတဲ့အပေါ်မူတည်ပြီးတော့ amenity no ဟုတ်တော့ခဲအဲ့တော့ဒီလိုအပ်တဲ့အသုံးဆောင်ပစ္စည်းလေးတွေကိုပို့ပေးမယ်။ amenity ကခုနကလည်းပါပြီးသွားပြီเนาะ။သဘောတန်လို့သွားတိုက်ဆေးလို့ဆက်ပြားလို့ဒီမှာဒီ shower cup တို့ပါလို့ပေါ့เนาะ။ဒါလေးတွေကိုဘာလို့ပေးရလဲ။ပို့ပေးရတယ်။သွားတိုက်တဲ့ကောင်ကလို့လာပို့ပေးအောင်ဆိုလဲသွားပို့ပေးရတယ်။နောက်တစ်ခုကကြတော့ room service စွန့်တော့အခန်း service ပေါ့เนาะ။တန်ရှင်းရေးတွေပါလေ။လာလို့ခိုင်းတာကတော့お客様が宿泊している客室に入ることが必要なことがあります。အဲ့တော့ဧည့်သည်တော်တဲခုံနေတဲ့အခန်းထဲကိုဝင်ဖို့လိုအပ်တဲ့အခါတွေလည်းပဲရှိပါတယ်။ sono sign ni wa အဲ့လိုအခါမျိုးမှာဆိုရင်တော့ kanarazu မဖြစ်မနေ doa ကို knock suru ga တကားခောက်တယ်ဒါမှမဟုတ်ဘဲနဲ့ခိုက်အတိပဲဒါမှမဟုတ်ဘဲနဲ့ယောဘီလင်းကိုနာရရှိဆိုတော့ယောဘီလင်းရဲ့အတိပဲကလူခေါ်ခေါင်းလောင်းကိုညီအောင်လုပ်ပြီးတော့တင်းရမြော်လူခေါ်ခေါင်းလောင်းတီးပြီးတော့ပေါ့နော်โอเคခေါ်ဆာမားကဧည့်သည်တော်ကဟိုင်းတက်ကဒါဆိုင်တိုယူကျော်ကမူရတဲ့ဝင်ခဲ့ပါလို့ဆိုရဲခွင့်ပြုချက်ကိုလက်ခံရရှိပြီးတော့မှပဲခက်ကုရှိစွန်းနီဟိုင်းရနာခဲ့တဲ့ပါနာရီမဆန်ဒီဧည့်သည်ရဲ့တဲ့ကိုတဲ့အခန်းကိုမဝင်လို့မရပါဘူးရမယ်နော်ခွင့်ပြုချက်ရပြီးမှဝင်ရမယ်ဆိုလိုတာကတော့โอเคお客様の許可なく、エデロへ、訓練者、無しべね、許可訓練者、の、許可無しべね、無闇に、無闇に、あれいわが、あちゃうめ、あちゃうめ、ば、あちゃうも無しべね、客をしすんないに、入ってはいけません。えげん、エデロ、なにで、あかん、てこ、で、あかんねを、ウィンロ、見やばう。နော်ဒါကတော့ခက်ကုရှိစမှာသွားပြီးတော့တိုင်ကိုဝင်ဆောင်မှုပေးတဲ့ခါမှာသတိထားမယ်အချက်အဓိကပထမတစ်ချက်အနေနဲ့ကိုကဘာတွေလုပ်ပေးဖို့လို့လဲဧည့်သည်တော်ကဟိုမှာသူဒီရှာဝါကပ်တို့ဒီရေချိုးကန်သုံးဆက်ပြားတို့ဘာလို့လိုတယ်ပေါ့နော်သာသဖြင့် amenity လေးတွေကိုပို့တဲ့ခါမျိုးမှာလည်းလိုတဲ့အခါကျ room service တွေပါတယ်တောင်းတဲ့ခါမျိုးမှာလည်းကိုလိုဝင်စရာလိုမယ်နောက်တစ်ခုကကျတော့ဒီဧည့်သည်တော်သူအမှားပေါ်မူတည်ပြီးတော့ဝင်ရတဲ့အခါလေးရောရှိတတ်တယ်ဒီလိုဝင်တဲ့အခါမှာမဖြစ်မနေလောက်တာဒီတကားခောက်ဒါမှမဟုတ်ပဲねဘယ်တီးရမယ်အဲ့တော့ဧည့်သည်တော်ကဝင်မှာလို့ပြောမှာဝင်မယ်ဧည့်သည်တော်ရဲ့အကြောင်းပြချက်ဧည့်သည်တော်ခွင့်ပြုချက်မရှိဘဲနဲ့အကြောင်းမဲ့ဝင်ရောက်တာမျိုးလုံးဝလုပ်လို့မရအောင်ဟဲ့မနော်ဒါဒီဧည့်သည်တော်ရဲ့အခန်းကိုသွားတဲ့အခါမှာလုဆောင်ရမယ်အကြောင်းအရာလေးနော်ဒါဆိုလို့ရှိရင်မင်းသားဒီနားလေးထီလည်းရပြီလို့ထင်ပါတယ်အဲ့တော့ဒီချက်အမြဲတမ်းအရှိဗီဒီယိုတွေမှာလည်းပြောသလိုပဲဘာလို့မလဲမြန်မြန်ဖတ်ဟဲ့မနော်မြန်မြန်ဖတ်မြန်မြန်အတန်ထွက်ပြီးတော့ဖတ်မြန်မြန်ဘာသာပြန်ကြည့်ပြန်ပြောကြည့်အဲ့ဆိုလို့ရှိရင်ပို့ပြီးတော့မှတ်မိပါတယ်ဒီချက်ရင်တော့ပြောခဲ့သလိုပဲဒီတစ်ခုသေးစာတွေကအလွတ်ကြီးချက်စရာမလိုပါဘူးကိုအနေနဲ့သဘောပေါက်နားလည်ပြီးတော့မှန်မှန်ကန်ကန်ဖြေနိုင်ရပါပြီ။နောက်တစ်ချက်အနေနဲ့ကတော့ကိုဒီကိုသောပါလေးတို့ဘယ်အချိန်မှာပြန်သုံးဖို့လိုလားမလဲဆိုအင်တာဗျူးတွေပါတွေဖြေတဲ့အချိန်ကျရင်တိတိကျကျပြန်ပြီးတော့ပြောနိုင်တယ်ပြန်သုံးနိုင်တယ်ဆိုရင်အရင် impression ကောင်းပါတယ်နော်။ဒါလေးကဒီ share ကိုဒီကိုသောပါရောကောပေါ့နော်။သူတို့ဒီ hotel ဆိုလဲ hotel နဲ့ပတ်သက်တဲ့ရောကောလေးတွေရှိတယ်။စားသောက်ဆန်ဆိုလဲစားသောက်ဆန်နဲ့ပတ်သက်တဲ့ရောကောလေးတွေရှိတယ်။အဲ့တော့ interview တဲ့အချိန်မှာဒီလိုမျိုးယောဂော့လေးတွေဝေဝေးဆဆလေးနဲ့ပြောသွားနိုင်နေဆိုလို့ရှိရင်ပို့ပြီးတော့ impression တက်ပြီးတော့ကိုယ့်အတွက်ရွေးချယ်ဖို့ရွေးချယ်ခံရဖို့အခွင့်အရေးများပါတယ်အဲ့တော့အဓိကခေါင်းထဲမှာထားဖို့ကစာရေးပဲမဟုတ်ဘဲနဲ့ interview အတွက်လေပါစဉ်းစားပြီးတော့ပြင်ဆင်သွားတယ်ဆိုလို့ရှိရင်ကစာမေးပွဲလည်းအောင် interview လည်းချက်ချင်းအမြင်အောင်နိုင်မှာပေါ့နော်အဲ့တော့ကြတော့အခွင့်အစားပြီးတော့နှစ်ချက်လုံးစဉ်းစားပြီးတော့လုပ်ဆောင်သွားရအောင်เนาะဒါဆိုလို့ရှိရင်ဒီ channel နောက်ထပ်ဗီဒီယိုလေးမှပြန်ပြီးတော့တွေ့ပါမယ်皆さんお疲れ様でした。バイバイ。